ยาวจ้าสุดาไม่ได้ยาล่ะเจ้าจ้าเลยดูโยดิจ้าเลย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 ทีมยาริโอเจ้าจ๋าบาสิกวยจ้าปีนี้เก้งแกเนี่ยจิ๋มเลยมะเย็นเจ้าตัวผิดเนี่ยแต่ดักไข่มะเย็นนายอยู่หว่าตัวเปี่ยวไล่ดักซี้เนี่ยกูไหนตัวมาตะฉ่ํามาไม่ลงตรงตีตีไปล่ะไม่ตีหรอกอีเนาะจิ๋มจ๋าใส่จ๋าใส่จ๋าไม่ตีไม่ตีอ้งนอกตะฉ่ําปุ๊บยงหลอกเว้ยตัวดิแกไม่ได้ชูเตียเมียค่ะลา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 ลีลีกูน่าชอบแต่กูไม่มีอ่ะเว้ยบ่รู้ชอบแต่สรแล้วกูอ่ะกูตีเลยเด้ออ๋อเสียอ่ะเว้ยตองมีติงาเด้อสรตรุอฉินจิอเปียนลันลิดเดซันตายาบ่จักกูตีน啊嘛，裤子丢掉家的丢，不浪费嘞呢。我甩弄了也没搞坏撇掉没。对吧？哎，那样子，谁晓得？没有么甩米嘛？呀，我那都丢掉呢，我那干什么？我也没带钱。哎，没有，电话也没接。你那这天嘛都掉了嘞？呀，一年年头这天嘛，也没接开哦。没有地方嘛，怪啥干钱？好的。要我那个没么包的。你们买水米呀？都要被买掉个嘞个，要我撇的都拿了掉下边的，哎，都搞你他了嘞！可没买着别人撇的。嗯，
်ဖြစ်မှဖြစ်ရတယ်မီးရဲ့အရောင်းဝင်လို့တဲ့စီအမေလဲပါသွားတယ်မဟုတ်ဘူးနိပြီးတော့မတ်ဆွေမီးကြီးကပွဲစားကတောင်းရတယ်တာဒါဒလိုပဲလေရလို့ရညာဒိုင်မီပြစ်ကြည့်ရတာပေါ့ရတော့လဲအမြတ်မရတော့လဲအဆုံးရှိဘူးပေါ့မရတော့လေမီးရဲ့ဟိုအပွဲစားလို့မလုပ်ပါနဲ့တော့နော်ဟိုအမေကဝါနာပါလို့လုပ်တဲ့ဥစ္စာအဲ့ဒါဆိုလဲမီးရဲ့ဟိုရရမရရရံမဖြစ်နေဘူးအမေကရွာထဲမှာခဏခဏရံပြီးတော့ตาเนี่ยจ้าเราเสร็จตาเยอเมียเพชรน่ะอซั้นหลุโลฮะตะยัวลงมาอเมียยังไม่ผิดปูเว้ยตูชื่อโหลล่ะหึเมไปละตาไอ้มาเว้ยถ่ายซาบีเอซีนี่บาล่ะเมียตากูโลลุยายงวนเนี่ยแหละตาโลตามีเนี่ยซาโลล่องน่ะแล้วอุษาตากูเว้ยตินเอาซงนี่สรเอาบ่ยารามาเมียตาบ่ยาไปแล้วชิงปี้อุนี่มาเมียแม้นเลมาเมียเอาชายไปแล้วอเมียก็ปี้ส่งทาไปเมียเลยဒီပွဲစားလို့မလုပ်ပါနဲ့တော့လားမီးနော်တာရဲ့တာစကားကြားရတာနဲ့အမေပီတီဖြစ်နေပါဘူးဒါပေမဲ့တာရဲ့အမေရဲ့ချွေးနဲ့စားလည်းပဲငါသားလေးပြည်သူစောက်ရှောက်ခဲ့တာလားအခုလေအမေကငါသားလေးကြွေးကြည့်မူကြည့်သေးတယ်တာရဲ့ပြီးတော့ဘာကြီးရလဲမီးငါကအမေချွေးမလေးစားစားအတွက်မမလေးထမီးကိုစူးဆောင်းအောင်ပါ။ဟာမရလေရာမလေးရှင့်မနေနဲ့အမေလည်းငရကြီးလာတာ။အမေနားလည်းပါတဲ့သားရဲ့စားစားလေးဆိုရလဲမီးလိုမီးစီအောင်မကြည့်ရတဲ့ကလေးမလား။ပြီးတော့ကိုကြီးကမှမမစားရည်လိုတဲ့တမီးလေးလိမ်မာရေးချရှိလို့အမေအသိကိုတဘောကြတာ။သားနဲ့စားစားလေးတို့ယူပြီးအမေကအိမ်ဥခန်းမှာမိမိထိုင်စားမှာပေါ့တာရဲ့မင်းရဲ့ဟာအိမ်မိမိနေရာတကာဝယ်ရှုပ်နေဟိုဆက်ဆက်ဒီဆက်ဆက်နဲ့နေရာတကာရှောက်ပါနဲ့ငါစိတ်တော့မတွေ့တော့ကွာကိုရှင်မဘယ်သူမှမကြင်မနှက်ဖြစ်လာပြန်လေဘယ်သူရှင်းအောင်မလဲဟိုပွဲသားမှာဒေါ်အေးပေါ့ငါကွေကိုကွေရှုပ်ငါအိမ်မိမောက်တစ်သက်မှကြည့်လို့မရတော့ကိုကြီးကလည်းလူကြီးနဲ့လူငယ်ကိုကအစော်ပေးဆက်ဆံတယ်ဆက်ဆံမှာပေါ့ဟာကိုဘက်ကမပါဘူးနဲ့တစိမ်းဘက်ကပါလေဒီမှာမိသားအိမ်မိမရဲ့ตาဆိုးထွန်းတဲ့နင့်လုံငါတိတ်ကြည့်လို့ရတာမဟုတ်ဘူးနော်နင့်လုံလည်းအနေတိုင်းစင်နေညဧကဧကဒါမင်းတော့နော်ဘလို့အတော်လုံးမျိုးနဲ့မင်းစုပူနေတာတော့နင်းစမအောင်ကမင်းကမိအေးကိုသာမကြည်မနှက်ဖြစ်နေတာဟမ်မိအေးစရိတ်ကျန်တယ်မင်းလည်းစရိတ်ကျန်တာပဲမလားဒီမိဒီဘာကမွေးဘွားလာပြီးတော့ဘာဖြစ်လို့ဒီတော့ပြန်ဆိုင်နေရတာလဲဟဲ့တာအပြောအဆိုအနေတိုင်းမပက်စက်ဆမ်းမှန်နေစစ်စစ်ညင်နေပါတားရေကဲငယ်မမိဖို့တည်းမှာထမိုးတွေထားသွားကြည့်ဟုတ်ကဲ့မေမိတယောက်ရတဲ့ခက်ပါရဲ့ဒီဘာလုံးနဲ့တယောက်အဆင်မပြေတော့ဘယ်ကောင်းမှလဲเอ้ยมีอยู่เนี่ยอาโกเสียดินซ่าอะไรไม่ရှိတော့ခလေးကိုအမျိုးမျိုးလုပ်ခင်ရှာပူကြီးမွေးနေရတာသတို့နေရလက်တက်တူရောက်မှလူယိုကြီးအောင်ကအလုပ်ပေးတတ်မှအစီမီရတာတခါတီတော့လဲလုံမားခင်မှာရှိမှာမို့ဟာကဲငါပိုက်စားပြီဒီမင်းကြည့်လာတော့ကြည့်ဆူအဆိုးစိတ်မဆိုးဆိုရင်ဇာတာတစ်ခုလောက်ပြောချင်တယ်ကိုဘယ်တော့မှစိတ်ဆိုးဘူးလေဇာတာရဲ့ကိုနဲ့ပတ်သက်တာမှမများကောင်းတာအောင်ဆိုတော့ဇာတာကိုပြောလို့ရပြောအဆိုးကလေအဲ့လိုခက်အေးလေးပြန်ပြေးရောလဲဇာတာမှာဘာပြောမှမနာမှမပြောအောင်ဇာတာဇာတာဘလို့ဖြစ်နေရတော့ကိုပြောမှလည်းခွင့်တောင်းတယ်ပြောဆိုတော့လေဘလို့ပြောမှမသိဘူးလေပြောအဆိုးအဆိုးမေကလည်းပွဲစားလုပ်နေနော်ဇာတာကကိုရွှေမောင်ကလည်းပွဲစားလုပ်နေဆိုတော့ချုပ်ကိစ္စရမှာเจ้าเนี่ยเดี๋ยวပြောมาลงมาไก่มาอีဖြစ်လာเนี่ยดูอ่ะเนาะกูเลยจ้าไปซะซะเยซะซะกูกูชิมมาว่าอเมย์ไม่จําเป็นแน่ดิပြောหรอล่ะเยอเมย์จองเลยขับไปซะซะเยเนเน่ป้าๆบาดาริโอซูตี้ตื่นเนี่ยจนรู้ซะซะเปียๆล่ะบาส
ဆရာဘလို့မှမထင်ပါနဲ့နော်ခုနားလေပါရဲ့ဆရာရေကိုချစ်သူစိုးရုံသတိပေးရတဲ့ဥစ္စာလိမ္မာရဲ့ကိုချစ်သူမျိုးကိုကိုရယ်စုပြန်ချမှာဟုတ်လားပါပြတော့အာမင်းဘယ်လိုလုပ်ဒီပေါ်ရောက်နေဟဲ့ဟိုငါလေးဟိုမင်းမင်းမင်းတို့ထရောက်လေဒီအောက်ကိုမရောက်ခင်ဗျာငါအဖို့ရောက်အဆုံနေငါတို့ဆိုင်ချတော့ဘလားဟာဟောချောင်းကြီးတော့မဆူလို့ပါဘူးဟာဟိုငါလေးတစ်ပင်မောတစ်ရလေးတွေရှိကြည့်ရင်းနဲ့ဟိုတစ်ပင်အောက်ကိုရောက်လာတဲ့မင်းတို့ကငါကြည့်ပြီဟောမင်းဆိုရဲကောဟေးသူမင်းဆိုရဲငါလေးငါလေး好的了老戴对了给咱为啥要做生意给接下来ကျွန်တော်အနည်းစကန်းလေးဝင်ရပြီးပါပြီ။ဟိုအချိန်နည်းနည်းပုံနေရတယ်လေ။ဟိုအင်းဖို့ပဲရစီရှိရတဲ့မြေဩစာကြီးတွေကျွန်တော်တောင်းခဲ့။ဟာကောင်းတယ်ကွာ။အဲ့လိုမျိုးပြင်တောင်းစီအောင်လုပ်ခဲ့တော့လေ။ဦးလေးတက်တာတော့ပေါ့ကွာ။ဟုတ်ဒီမှာငွေဦး။ဒါတော့စင်းစာရွက်။ဟိုဒီထဲမှာဘယ်ဟာဘယ်လောက်ဆိုကျွန်တော်ရေးပေးလိုက်။ဟာရပါတော့ကွာ။စင်းစရာနဲ့ငွေနဲ့အတိအကျဖြစ်မယ်ဆိုတာဦးလေးကယုံကြည်ပြီးသားနော်။ဟိုမင်းကိုဦးလေးလိုအပ်တာရှင်းပေးအောင်။ဒါနဲ့မင်းရဲ့နောက်ဆုံးနှစ်အဝေးသင်ဆောင်မွေးနှီးပြီလား။ဟုတ်လိုတော့လိုသေးရဲ့ဦးရဲ့ဟိုဒီတနေ့ကျွန်တော်စူးစမ်းလိုက်တော့ကျွန်တော်နောက်နေ့ဆိုအကြောင်းပြီးပြီဟာကောင်းတယ်ပါဘာလို့လဲမင်းတော့ဘွဲရတော့မနော်စူးစမ်းစူးစမ်းဟောရောက်ပါမင်းဆိုလိုရကရောက်ဟိုကျွန်တော်ငွေကများနေဟိုကျွန်တော်လိုအားကလေဒီတော့ကိုမရှိအောင်ဩရတယ်သိတယ်အတမင်မုံဘိုးပို့ပေးတာမြေကျောင်းကိစ္စနဲ့ပြုံးနေလို့ခဏခဏသွားအောင်ပြောဆောင်ဝဲပြောလဲမန္တလေးကိုဆင်းရအောင်လေအကြောင်းမုံဘိုးတမင်ပို့ပေးတာကွာဦးလေးကကျွန်တော်ဦးပြရဲ့တော့အားကနေကျွန်တော်လုံလောက်နေပြီဦးရဲ့ဟိုဒီဘုံတွေကျွန်တော်မြည်ပြရစင်တယ်နော်ဦးကျွန်တော်ကလှုပ်ပေးတာပဲကျွန်တော်ကျင်းထက်လာဟိုဦးပြန်ထားတော့ဟိုယူထားစားမှာမောင်ဆိုးတော့ဟာမင်းဦးလေးကမဟုတ်ပေးတာဖြုံသီးစားတော့ဖြစ်ဖို့ပေးတာမဟုတ်တာကျောင်းစီလုံလုံလောက်လောက်ဖြစ်အောင်လို့တမင်ပေးတာတိန်ထားလိုက်ဟိုတနေ့တော့မင်းတို့သားမင်းကြီးကဘာဖြစ်တာလဲပေါ့နော်မင်းမေကိုမင်းဆွဲတာဦးလေးတွေ့လိုက်တယ်ထုံးစံတိုင်းအမေဘုံဦးလေးကမဆွေမီနဲ့ဖွဲစားကခွဲနေရင်ဖြစ်ကြရလေကျွန်တော်ရောက်တာမြန်သွားလို့ပေါ့နှုတ်လို့ဆိုအမေစိတ်နဲ့ခြေလုံလက်လို့ဖြစ်ပေါ်မကောင်းဟာမိရေးတယောက်တော့ခက်ပါလေပေါ့ဘယ်ချိန်ထိဒီလိုမျိုးစွာတေးလန်နေဦးလဲမသိဘူးအမေကိုကျွန်တော်ပြောလဲမပြောရပါဦးလေအမေကဟိုဆက်ဆက်ဒီဆက်ဆက်နဲ့ဖွဲစားလို့နေအောင်လဲကျွန်တော်မကြိုက်ဘူးပြီးတော့ထစ်ကနေရှိရန်လုံးတက်တော့လဲကျွန်တော်စိတ်ညစ်တယ်ဦးဟာစိတ်မညစ်ပါနဲ့ကွာစေးထားပါမင်းမင်းကဘလို့ပဲဆိုဆိုမင်းရောတူရမ်းချစ်ပါတယ်ကွာအဲ့တော့မင်းမဲမင်းမျိုးတဖြည်းဖြည်းနားလေလောင်ဖြောင်းမြန်ပြီးပြောဖို့ဟုတ်ဘူးလားဟုတ်ကဲ့ပါဘာဟိုကဆိုကျွန်တော်ပြန်လိုက်တော့မယ်ပြီးပြီသူမှလာမူ။ဟုတ်။ဘာပြောမှမလို့ပဲ။စိတ်ဆိုးတာရှိတာဆိုးရမှာပဲ။ဟင်။ညစကားဘာစကားမလို့လဲ။ခဲ့တာမိတာ။ညနေစိတ်ဆိုးသွားအရင်။ညကကျွာထဲမှာဟူစွာဒီစာဟူဆက်ဆက်ဒီဆက်ဆက်။ဟူနီယာတကာဘာနဲ့အပြောဆိုနဲ့အမှုအကျင့်တွေကိုငါအပနဲ့မှာသိသဘောမတွေ့ဘူး။ဟာ?
我阿老阿老你了，你咪把这把别人没几次外面收你啊啦嘞，啊？我阿你带着你啦，我爸爸那边你咋么了？阿老了，没过来你。你那阿那住米路线，一年都苦苦多少嘛？我阿都苦低少嘛？那边咪把这阿老你要是能帮忙，姐姐奶奶姐姐比皮路线咯，不高那不？你咪好看，你那阿那住米皮啥嘛？ นี่สันดาอธิกาล่ะนี่มีบ้านสันดาอธิกาล่ะเข้าเลยจ้ะมีอ่ะเนี่ยพี่ว่าตีจัดอะไรอ่ะงาสูรุระฮะมีว่าอะไรเจเนตวังรู้นี่มูเจนเลยนี่เราเปลี่ยนอะไรบ้างไม่เปลี่ยนเลยจิมะมีเอเดแต่เอไม่ใช่เดงาเสียใจจ้าลูกโฮเซเซดิเซเซลลูกนี่มีบ้านเดียวแต่บอกมาดูสวยนี่ก็ไม่ชูเนี่ยบอกงาเนี่ยอยู่มาเจ้าจ้าเนี่ยมามาเข้าด่า เดี๋ยวมาเอาแค่เนี่ยมาเข้าเดี๋ยวจะชาร์จเดียวงาเข้าอยู่แบบไหนจีนี่ทำไมเนี่ยเรื่องมันรู้ป่ะทำไมเนาะนี่ก็ไม่ที่เนาะเอาแค่เนี่ยงาเจ้าตีเนาะมีเอมีเอมีเอว่ะมีเอ คุณรู้ป่ะเว้ยเสียใจจังจิตตัวเล็ดด้วยงั้นเราเอาแค่นี้ก็รอยูเอจีสุดรอมุดดูจังเงียบบุกไปตอนนี้อะคุณจะนิสัยจีอย่างไรบ้างเนาะมีเอล่ะใส่จีเดียวยัดได้เดียวสุดที่เราได้เดียวเอาเข้าอยู่ได้บีสุดท้อไปสามีอยู่บ้านเราล่ะสุดท้อเลยขาเลยได้สิบีเดียวเป็นอุลิมากันได้แค่รู้สามีกว่าจะมีเดียวไหมสุดเลยตอนนั้นบ้านเนาะ เอ้าเด็กคู่เราไม่เอ้ยว่าชีจูเลยเหตุตัวเองก็เนื้อมือสมัครพิจารณาตัวตาประตูเผยความมาสู่ลูกสาวนี่น้องเลี้ยงอยู่เลยตัวตาสู้ทุ่มเวลูเรนซี่เอาชาจูเลยปีนี้เต็มไปเลยอุลี่เอาขาเลยคู่เจนจีสู้หน้าตัวเลี้ยงยังยูซ่าเจนอ่ะอุลี่เอาขาเลยตาหน้าบาร์เลยเอาขาเนี่ยมีอยู่อิมดามัดดันจีระมีอะไรไม่ได้บีร์เลยมีบาร์ด องค์ก็มีบาปมีอะไรไม่มาเราไม่อยู่เป็นเนี่ยกูดีดูอยู่ยี่ลูกอีลาวกว่าจีองค์ก็มีอะไรมามีอยู่ก็ทำก้าวมีอะไรมุดเด็ดตาสุดท้องบ้านนั่งจีจ้าตัวเล็กหมดเดียวเว้ยมาสุดท้องนี่ก็มีอะไรมุดเด็ดตามีอีตาเปียวอะไรมีเนี่ยเด็กเล็กเลยมาบุ๋มดูเอ็มดามาดีมาอีจ้าสิ่งอะมีเนี่ยสุดท้องตามีจ้ามาเว้ย ลุงเล็งมาได้ยังบ้างลุงไม่ได้ยังก็สวยสักแบบผมพี่ว่ามันลุกขึ้นอยู่เอ้ยไม่อะไรป้าป้าเชียช่ามาดิจุกันมาดิจุกันได้ไหมเฮ้ยเฮ้ยนี่นี่เด้อเฮ้ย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 เฮ้
Nau tak kah kuen jauh, suai mau suai kong, yau jah mai mah, kuai mah mahu bulu piala itu. Khusus mah, ni asal kah jahaya jahaya. Tiada dia mah, kuda jadi lupa nama aku, kau mikir balu sah sah jahaya. Kau mikir balu, jangan mikir balu berjalan sah sah. Jangan mikir, ni mah kerja mah piala ni dia. Mereka zgalun ini jualu kene tua ngah, mereka macam ni. Mereka lumadi lumadi ni ngasah mereka kuen jauh, jual tengah kasih bila. Ini sah sah khusus mah, jadi lelai piala jahaya. Ya, ni juga ada putu kah melonen lo. Cui mawa lumai gua, lumai sekarang piala deh. Mereka ngah teri pen lo, mereka mahu piala ya. Khusus mah, cina ini ni deh pen mah. Cina mahu tiada jangan yang sama kamu. Bawa suruh, mereka sah ni lo lah. Sah ni lah sah. Oh, mana lah? Khusus, mana boleh, mana boleh khusus mah. Ini, wah, tu, tu siapa dah makan lo? Ya lah, jahat. เจ้าตีเหม็นกองวุ้ยคอจ้าดังก่อนเนาะเสกุเชื่อบอกก่อนเนาะดูไม่ดีตื่นเต้นกันเยอะตอนนี้ก็ต้องมาเจ้าตอนนี้ก็มาเจ้าเกิดอะไรวะเดี๋ยวว่า
kisah sih lo dalam ini. Lazia lah, tuh, jangan, ni ngah ego lazam lo. Ngah biar biar deh, ngah kisah sih lo nasi lo lah, ada kisah mah pi macam, ngah mah biar. Ia mah lo pi nale, ho, pi pa wajah lo tuh macam kau no. Macam ni lah, dia ada tadi ini lah lo betul mah bu. Okay, ni ho di shop jom ni ni no, pakai pakai sah le, eh, ni mah, ni ngah jila ya, ni ngah pakai sah sih ni lo le. Yang mana lawan ni? Apa yang? Kita ini tak nama. Bi, ni orang Lily ni nak belajar silo. Biar tangan susu ni silo. Aku kan, ni no, cina cina ni kulit kulit lap jom ni ni. Hmm, dua belas tangan belajar lah, tiap tangan. Ha ha ha, mi, saya cian wah, ngah belajar juga, ni dua muka. Ni tali mau suruh orang apa? Hah? Tapi apa yang dulu le? Ni apa yang dulu le? Ni. Hello. Pipi pipi wah, ni yang lain dua orang. Ni tali ya, paman macam apa? Tali ya lima le, luci luki le, pore, sah le, tore, lima, hija le, si. Ili, ngah tahu? Ngah nak turun ni mah bo? Aku, ni baru jadi. Mau bau, iya, ni biar aku. Ada bocah lu ah, yang halu ni mesti jawab me. Aku cuci ni, ni dah hari hari. Macam yang boleh aku me. Yang aku lima hija sih dek lili dia. Ni tu le, yang aku ada. Ido. Mere lijo sih lagi dah, jual halu ini. Ha, kerja, kerja babi. Ido ni ah babi, ni dah hari ya bawa sih ini tu. Ni jual so ni thay ni senyap mana? Tua ni ni sih macam apa macam tu lah, paham macam jual lah. Ni jual ni mah, tu aku jual ni, tu yang sih dah. Oh, dan ni kisah mahu, apa dah ngah kisah? Apa dah ngah? Ni jenis lu ni melu cina lu me. Ni bapa mahu beli zaman lu, siapa lu zaman lu? Ni mahu lu ramai beli mana? Ah, ni usir dengan lagi tu tiga pilih. Kau melu aku akan ye. Ni beli ni nak dapat mana? Ah, beli biar piano, fa fa, kau fa lu kau melu sih sih ni. Ni ni lu ada mana bela? Ini ni sih di, ni perlu beli mana? Ngaruh dia ada di cila bi. Ni lemak kamu suruh sih, ngah tau mah bah. Ngah biar lah itu, ni kau ni mah terima bah, no? Kau tau mah lo?你睡梦到阿爷嘞，那时候我到谁那边去嘛？那这地搞完嘞，那皮包个在住嘞，不尿了啥嘞？那叫我记住点了，我嘛有。记住点没嘞？我包个那当我背后嘞。你包个背吗？对了没啦？牛牛咩咩家钱，牛牛咩咩牛背在在背上，好像咩一个阿来，阿不拉背上阿爷阿不拉谁背家门阿搞哩？爸。 看没有那个买呀，要么一百个月啊，看没有不要，就要不要，我连个伢子要嘛不要。弟妹，我熬过一觉了，那看都安息了。哎，叔，叔叔，别来了。弟妹，你屋里安排就把路来路。 老五是嘛，头顶人家不着，那边就嘛有嘛，稍微些走路拉配着。哦，你这外面车没注意了，搞的。嘿喏，屋里阿块嘛，都叫屋里阿块叫了嘛，好没便宜啊。哎，屋里阿块叫了，你把便宜。哦，把水毛都过来拿过来了，好。阿叔，啥来着？哈喽，屋里阿块。怎么在的？别乱叫你。 我困难的嘛，屋里嘛，孙子走路是阿表的呀。哦。阿爸哩，屋里有。要不是通电那个不，是会被看来的嘛啦，屋里弟弟。屋里，不留的。哈哈哈。没那个了，屋里难受的话，故意搞上那对路表来的。他开的配来的屋里弟弟呢？也冇说着，你先你留意啦。啊，留意啊，我慢慢慢慢变身的。 谢谢我们老婆，他给俺俩做两份，别来着的吧，他没在那里跑远了不？哦，快点嘛，明天转交。他办了。
Biar lu jauh rumah, emang main tu jauh sahul di ni, gue sah di, lu amat tenlu, uli cipi lu gue lah, main tu. Uyang lah. Ni uli jauh sah ni, lu jitu mah biar lepas aku menyia, aku jual ni, lu mili uli jual aku biar gua. Kek kek kek, biar jalan, biar jalan. Jisun lah. Eh eh, ya. นี่บ่อู้ออกกะรอตังอยู่เนี่ยโหเดียวจ้าเราตู้เชิญเอาลงดิโอยเอาลงดิด้วยนี่อ้าวงวยชี้ไปเนี่ยแม่กูต้องเอาไปเอาลงออกกะช้าเส้นยาได้กันปูไปดิเอาขั้นเสียยัดเตยยัดไถ่ดอกจูบาตาเยตู้ปูไปได้ยูซาไม่รู้ถ้ามาล่ะตาตาเจ้าลิ้วออกข้างตาสั่งไว้เพียงต้องอย่างไปเลยจ้ะกูตาเป็นยีนุ่นยีมาดิลิ้วออกข้างเดียว สู้เต็มปีนั่นเนี่ยตาเลยอ่านอะไรอ่ะมาอ่านอะไรจะไม่รู้ตาอเมย์ดาวเส้นไหนเนี่ยเว็บไปไหนเดี๋ยวว่าเขาไปดาวยูซามลูบ่าวอ๋อเมย์เมย์ไม่ใจบุตรแฮะว่าไปซะอะไรล่ะเอ๊ะเยอะมามีเวลาละอาซาเอาไปเลยมาอีนี่เนี่ยเป็นสู้เมย์ว่าไปดาวเนี่ยเป็นเราไหนเดี๋ยวเมย์ไปดาวแบบวันนั้นตาเนาะ ไม่มาไล่ดังอะไรเย่ตาเร่งเงี้ยดีกันเลยอภิมิชิเรนน่ะมาอเมียตาโอชาพุยจุ้ยมุ้ยปีนยาตีไปไหนมาตีเดตุ้มยาเท่าไหร่บ้ามายูซามลูนั่นแหละตาโอเคโอ้ดอลลี่ดอลลี่เว็บไปได้เลยเว้เนาะว่ากันไปได้เลยพูดดูที่เราพูดพูดเชียร์ต้องมาโอ้ยูซามลูบ่าวงาอเมียเจ้าลูกชิบาตีเดอเมียเจ้าว่างาอยู่ไหนมาเลยเฮ้ ดอลลี่อะไรอเมริกาวุ่นเจ๊ดูว่ากันอเมริกาวุ่นเจ๊ดูพี่มาโอ้ดอลลี่พี่มาพี่มาด้วยเจ้าล่ะฮะเจ้าล่ะสกัดเจ้าพี่ดอลลี่พี่มาโอ้โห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 โอ
ဘာဖြစ်ရပါလဲဗျာအဘကတော့မာလို့ကတိခံမှာတိခံမှာဆိုလို့ကြောက်ကတိခံနေတာအခုဒီမိမကြီးကဘူးဘူးစိုးလာတယ်ဗျာဟဲ့ဘယ်သူတော့ဘယ်သူရှိရောက်မှာလဲအမရဲ့ဟိုပွဲသားမှာမှန်အေးဘောဘာမှဘယ်သူကဘာရောင်းလဲဘာမှရောင်းမယ်ရှိမယ်သူကရှေ့တုန်းကအခုလည်းမြားမောင်ဆိုင်ကရောင်းတော့ကြောက်ကရောင်းမေးမလို့အဲ့တော့သူကဝယ်လက်ကိုသူခေါ်လာတာပါဆိုပြီးပွဲကတော့ထုတ်သွားတယ်ဗျာ နင်းနေလားဟမ်မိဘရဲ့လုံစာကိုလည်းထိုင်စားနေတယ်မိမိုင်းနဲ့လေတော့ကငွေဝင်တယ်ပြီးတော့မင်းရဲ့ပွဲစားလုပ်ငန်းကရမရန်ကပတ်ဆံရနေတယ်မလားကွာဘာကြောင့်များမဟုတ်ဆုံးမမိအင်းနဲ့ခဏခဏထိတ်တိတ်တွေ့နေရတာလဲသားရဲ့အဖေတို့အမတို့ကလည်းဗျာတဆိတ်ရှိအိမ်မိမပြီးပါကာစည်းကာစည်းနဲ့ကျုပ်ကအဘတို့အမတို့ရဲ့သားပါ ကိုရှင်မောင်ကလည်းအဘဘလာကြီးပြောနေမှာမဟုတ်ဘူးလားညတာဟုတ်ပြောနေဟာယူနေပစောက်ပိတ်တိုင်းပြီးသားစိုးထုံးမျက်နှာတွေအိမ်မိမကြီးဘက်ကနေဘာမှကာစည်းကာစည်းနဲ့ဝင်ပြောနေကြမလို့ဟဲ့ရှင်မောင်ဘုန်းကြီးမကိုဘလို့စကားပြောပြလိုက်တာလေဒီစကားမျိုးကမိဘရှင်မှာပြောစရာလားအဲပြောမလို့ကြားနေတော့အိမ်မှုတွေနေရာတကာမှာမင်းစစ်တင်ကြဖြစ်မလားကွာမင်းရဲ့ကမြသားလေးကိုတယောက်တည်းရုံးကန်ရှာဖို့ကြိုးမိလာခ
ကဲမိအေးဆိုရပဲထားအောင်သူသားလေးဆိုတော့မလောက်နိုင်ပါနဲ့လေရဲ့ကြီးဝိုင်းကြီးမှတက်တက်ကြွကြွနဲ့အစိုးကောင်မျှပေးမှာပေါ့ပြောပြန်လေရွှေမောင်ကလွန်ရကြောက်အကုန်လုံးကလေအဲ့မိမကြီးဘက်ကတော်ကြီးရာကျုပ်ဘာမှမပြောတော့ကိုရှိမောင်ဖဲလေခဏနေထင်းမစားရမယ့်ဟာကိုမစားဘူးဟာငါပြဘာမှချမ်းမသာနဲ့ငါရာထဲမှာပဲအဲ့တော့တွေ့လားအမေသာသူ့စိတ်ကြီးပဲနေစေပြောမကောင်းစဘူးတတ်တာဒါပါလေမယ်ညီငါတော့ပေးထားတဲ့စောင်းနဲ့ဝက်ဆာလေးပြန်လာပို့တာလေအဘဖြစ်လို့လေအမေဒီမဲ့အောက်ခတ်ငါတော့ငါဆင်းနိုင်တယ်လူအပ်တာတွေအားလုံးဝယ်ပေးနိုင်တယ်ဒီကြောင်းထိုင်နေဘာမှထပ်ပတ်ပေးကမ်းနေစာမလို့ငါသားနေစီမှာအလုပ်လုပ်တယ်ဆိုတာလေငါသားလေးစစ်စင်းရမှာဆိုတော့ငါဘာမှမပြောပဲနေတာတော့နေရောက်တဲ့ပြီဟိုကပေးတရားပဲမလုပ်ပါနဲ့ဟုတ်ပါဘူးဟာမဟုတ်ပါဘူးဆူဆူမပြီးတယ်ဆိုတာလေ
ဘာရောင်းမှမပါလဲစေတနာအဖြူတွေတက်တက်နဲ့ပြေးတာပါအဲ့အတွက်ဘာမှမမျောဘူးသူဘာမျောလင်းချက်မှလည်းငါမှမရှိဘူးမလို့ပါဘူးမလို့ဘာမှမလို့ငါကားသားလေးအဲ့လိုပြေးတာကတည်းကမကြိုက်ဘူးဆိုရင်နေမပေးရုံပဲပေါ့မီးနေ့ကငါငငယ်လေးတွေကအခုချိန်ကြီးလျှော်ပြီးလိုင်ရောတီးခံနေတာနေတီးဆုံးပါငါဘဝတစ်ခုလုံးနေကြောင်းကံပြစ်ချသူနေခဲ့တာလေအခုချိန်ကြီးပဲဒါပေမဲ့တစ်ခုတော့ရှိမယ်နေအတ္တနဲ့နေစိတ်ကိုနေမပြင်းမဲ့နေကြိုက်သလိုနေလို့ရတယ်ဒါပေမဲ့ငါရဲ့စေတနာကိုတော့ကျိုးကံကိုအကျိုးစားနေအောင်မယ်ကြီးကျယ်လိုက်တာငါမကြိုက်တာမလုပ်နဲ့ဆိုမလုပ်နဲ့ပေါ့ကျန်တဲ့ကိစ္စတွေရတယ်ဟာစိုးထုံးနဲ့ပတ်သက်လို့ရှင်တော့မရဘူးစိုးထုံးကငါတူလို့သားလို့ချက်ရတယ်ခလေးတရနစ်တူလည်းမဟုတ်နစ်သားလည်းမဟုတ်နင်းနဲ့လည်းဘာမှမပတ်သက်ဘူးနော်အဲ့တော့နေကောင်းကောင်းသိထားမသိဘူးဟာမသိဘူးလက်နေပြောချင်တာပြောငါမသိဘူးငါဘာမှမကြောက်ဘူးစိုးထုံးနဲ့ပတ်သက်လို့ရှင်ငါကလုပ်ချင်တာလုပ်အောက်ခက်ဘာလဲဒီနင်မင်းပြနားမထောင်လားမထောင်နိုင်ဘူးမီးရမထောင်နိုင်ဘူးဟင်ဟင်အာအာအာဘာတော့တွေ့ခင်ဗျာနေပြန်တော့ဟာပြန်တော့ဒီအခြေအနေကိုတယောက်အောင်မြင်သွားရင်ကိုပြောဒီပြောနဲ့လူကြီးတိသွားလို့ရှိရင်နေအပြစ်ဖြစ်လိမ့်မယ်ပြန်တော့နေကောင်းပေါ့ရှာလေအာငါစေကန်းသွားပြီးတော့စေးထည့်လိုက်မယ်အကြည့်ပြောလိုက်မယ်နေပြန်တော့သွားတော့ကပြန်တော့对你这个咋不用小毛球呢断了断了断要加速了你吧压了叫加来都有点劲叫那个加来加来哈哈哈မရင်ကြောက်ဆိုတာဖြစ်နေတယ်ဆိုအဲဓာတ်ခိုက်မရင်နိုင်ယူပါလို့ဆိုပြောင်းလိုက်ဓာတ်စီးပြီးအကုန်နိုင်သွားမှာတချမ်းမမလုပ်တော့တီးတီးပြီလားမသိဘူးနော်အေးနော်ကြည့်ကြအောင်စိတ်ချစိတ်ချမသိဘူးမသိဘူးအုံနောက်တချမ်းပုတ်ရုံတော့ပဲတော်ပါသေးရဲ့ဟောရှင်ကြီးဆမ်းမင်သားရေဆမ်းမင်သားရေချိုးတမားများခါလာလာလာလေးလေးကိုနားရှောက်တာကိုမမြင်ရပဲဘလို့ရှောက်တယ်ဆိုတာတော့ကိုကကိုတီးတယ်တော့ပါပဲတော့ဒီတင်ရတဲ့ဆိုတော့သူတို့အချင်းချင်းအပြန်အလှန်လက်တွေဆမ်းပြီးตายရောကြောက်တာမသိဘူးနော်မိရေနေသားလေးပဲရောက်လာပြီနင်းလဲအသက်ကလေးတို့တော့ထောက်လာပြီဒီတော့ငငယ်တုန်းကလို့ဒီကနေဆိုလက်ပါတတ်တဲ့အချင်းဖြတ်ဖို့သိပြီအောက်ခန့်ဆိုတာလေငငယ်လေးတွေကနေဘလို့နှိမ့်ဆက်နှိမ့်ဆက်အပြုံးမပြည့်တီးခံနေရသေးပါ၏ဒီအရွယ်ကြီးရောက်မှများသွေးထွက်တန်ယူဖြစ်အောင်လုပ်ရလူမိအေးရေကျမလည်းမယူရပါဘူးမဆာရေပြောရင်ပြောရတယ်ဘလို့လက်ပါသွားမှမသိပါဘူးသွေးတွေထွက်လာမှပဲဟုတ်သွေးထွက်လာနေဦးလေးကမင်းဘာလုပ်ရတာလဲဟေးစကားပြောရင်လည်းအကြမကောင်လုံးနဲ့ကပ်ပြီးတော့ထုတ်လိုက်တာအောင်ခနဘူးကွဲသွားပါလေရောဟာညာမေဘာလို့အလိုသွားလုပ်တာရောဒုက္ခပါမမရဦးလေးကောင်ကအားနာစရာကြီးမင်းလည်းအဲ့လိုဖြစ်သွားတယ်မင်းလည်းဘယ်ထိပါ့မလဲအမေတမဲဖြစ်သွားတာပါဆိုမင်းလည်းတော့ခက်တော့တာမမရဦးလေးကောင်ကလည်းသဘောကောင်းစိတ်ထားကောင်းနေတော့မှသွားလို့ရတယ်ဟဲ့သူသဘောသာကောင်းတာအမေစကားတော့နားမထောင်ဘူးလေအဲ့တော့မင်းကတွေ့ကြရင်ကောက်ထုတ်လိုက်တာမီးအေးညီကူညီကိုလုံးချင်ကလုံးခွင့်ရှိတဲ့အရွယ်လို့ညီအောင်မေလေသလားဒီမှာလူဆိုတာကကိုယ့်အသက်ရည်နဲ့လိုက်ဖက်တဲ့အသီးတရားမျိုးရှိရတယ်ဟာ။အောင်ခန့်ကလည်းညီတကူဖြစ်မှဆိုလို့ဆိုပြီးကျမ်းမာရေးမှုစီသွားမပြပဲ။အိမ်မှာပဲသူတစ်ဖက်ခွေပူးနေကြိတ်ပြီးဆေးကုနေတယ်လေ။အဲ့ဒါကိုငါတို့လင်မယားအလုပ်ကိစ္စနဲ့သွားပြီးစကားပြောရင်းမြင်လို့အတင်းမေးမှညီနဲ့ချက်မှန်သိရတာ။ညီကတော့တကယ်ပါပဲ။တမလို့တော့ဘာမှဆိုင်ရည်လဲ။ဟိုနောက်ကလည်းတွေ့လို့ထူးချင်ရဲ့ချင်စေပေါလာတာမှလေ။ဟိုကျုပ်လည်းချုပ်ထားပါမယ်မဖြစ်သေးပါဘူးမနေ့ကကျမဦးလေးဥအောင်ကသွားကြည့်အောင်ဟဲ့တာဟိုမိဘရင်းနဲ့ជីကြီးပဲစာနေမှာပေါ့တခုကြွယ်အောင်လေလုံးနေနေမီစကားလွဲမနေငါတို့လင်မယားကအောင်ခန့်ကိစ္စနဲ့ပတ်သက်ပြီးတော့နင့်ကိုလာပြီးတော့စူးတာနောက်တော့ကဓာမျိုးကြားတော့ကတော့မလွယ်ဘူးမှကြားလားဟုတ်ကဲ့ပါကိုကြီးပါမ
မေကိုသာဦးလေးကိုနူးညံ့တောင်းပန်ပါဦးလေးအမေကြောင့်ဦးလေးဒီလိုဖြစ်ရဆိုတော့ကျွန်တော်ဘယ်လိုမျက်နှာပြရမှာမသိဘူးဗျာမိအေးကြောင့်တန်ရာရသွားမှာငါဖုံးဖို့ကြီးလာသလိုပဲကွာကိုကြီးဘမုံတို့ကလည်းသမီးလေးစားစားကိုငါအတွက်ဆိုပြီးတော့စံပြုတ်တွေပို့ခိုင်းလိုက်တယ်အခုမင်းရတဲ့ငါ့ကိုလာတောင်းပန်နေပြီကြံပန်ပြီးတော့ကျေးဇူးတင်ရမယ်ဆိုရင်မင်းအမီတော်အေးကိုကျေးဇူးတင်ရမလို့ဖြစ်နေပြီကွာဦးလေးဟဲ့စိတ်မကောင်းမဖြစ်ပါနဲ့မောင်စိုးတို့တန်ရာတိတိလေးပါကွာဘာမှပြောလို့ရစရာမရှိပါဘူးမင်းအမီမီးရတယ်ဦးလေးငယ်လေးတွေနိုင်နေကြခေါင်းခေါက်လိုက်ဘိုက်ခေါက်ဆွဲလိုက်အမြဲလုံနေကြကွာအဲ့လိုငယ်မူငယ်ချင်းလေးတွေမပြောက်တော့ဘဲဦးလေးကပူပြီးတော့ပူပြီးတော့ခင်ရတာပေါ့ကွာဆက်ကညဘာလို့ကြီးရဟဲ့တော့စစပစနဲ့စားကြီးရပဲဘယ်နဲ့ရန်လို့နေရလဲအစိုးရကဘာဖြစ်နေရလဲခါပါဆက်ကနင့်ပြောမှာဟုတ်လေဦးလေးပြောတဲ့သဘောကွာဦးလေးနေဦးလေးဟိုကြံတော်ပါလေဦးလေးကငယ်တငယ်ချင်းတန်ရောက်စင်ပေါ့ဟုတ်လေဟုတ်လေအဲ့ငယ်တငယ်ချင်းတန်ရောက်စင်ပဲကွာဒီလိုချာမတွေးပါနဲ့ဟောမဟုတ်လေဟိုကျောင်းပြန်တော့မဟုတ်လေဟိုမနေ့ကညကျောင်းအနည်းစားမှဦးလေးပတ်ဆိုင်သွားသိမ့်နေရှိတယ်ကျောင်းကတော့ဟောအေးဟဲ့အစုံမျိုးလေးစစားလေးလိုက်မယ်လေအော်စောင်းပြန်တော့မယ်နော်ဦးလေးလိုရတာရှင်လေဦးလေးတစ်ဖက်ကိုလွတ်လိုက်နော်အေးအဖေကိုကျေးဇူးတင်တယ်ပြောလိုက်တော့သူဖြစ်ကဲ့လေဟဲ့အစုံမျိုးလေအေးပေါ့အင်းထိတ်စီကောင်းလေးအဆိုင်ပြပြေးဦးလို့ချင်းမင်းကြည့်လိုက်စမ်းဟမ်ဒိုင်းမေတော်အေးနဲ့တင်းကြီးပဲရှိတယ်ဒီမဒီရလေအထင်မှန်ညင်မှန်နဲ့ဆွဲမိတဲ့တမိရဲ့ရှိတဲ့အေးအဲ့ဒီတမိကိုဆဲဆုပ်ပြီးနဲ့တောင်းပန်လာလိုက်စမ်းတောင်းပန်ဆောင်မသူဘာဝရတဲ့သူဘာဝရတော့ဘယ်လိုလဲဘယ်လိုဖြစ်နေကြတာရောဟောဖေးခမေဘာရည်ရည်ကြတာရောဖေးလေးကဘာလို့လဲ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 ဟာလူမီအေးဆွဲမိနင်တို့မရှက်ကြဘူးလားဟဲ့နင်တို့မရှက်ကြဘူးလားညပြရင်ရရကရုံကိုလာခဲ့ငါတော့လူကြီးတွေရှင်းမိမယ်ရှက်တော့မရှိဘူးဟောမယ်ဘောရတယ်ဘောမယ်ဘယ်နဲ့ကွာကြိုမကောင်းကြမကောင်းတလောက်အေးချမ်းတဲ့ငါတို့ရွာလေးမှာမိမချင်းနှစ်ပန်းလုံးကနင်တို့မရှက်ကြော်လားမိင်းနဲ့ဆွဲမိဘာလို့ရှိရမှာလဲဒီကောင်မဆွဲမိကျောက်ခဏခဏလင်ညာလက်ပတ်လို့ကျောင်းမဲကံမတိအောင်လှုပ်ပလိုက်တာအေးတင်မပြောနဲ့တော့မိဟာရုံးရောက်တဲ့ကြောင်မှာပြဿနာကြီးနေလို့စားလူကြီးတွေဖြန့်ပြေးပြီးတော့ဆုံးဖြတ်ပေးပါလိမ့်မယ်ဘာကြီးကောင်းစမ်းအမေစာကျွန်တော်တောင်းပန်ပါလေဗျာရုံးရောက်တာတော့ပြောမရဆိုမရဖြစ်နေဘယ်လိုလုပ်ကောင်းတော့မှာလဲဗျာကိုရှင်မခင်ဗျာဘာမှမပြောပါနဲ့ဗျာကျွန်တော်အမေမှားတာမှန်တာလူကြီးတွေဆုံးဖြတ်ပေးပါလိမ့်ဟဲ့မင်းကဘာလုပ်သွားဟောဟေးမရွှေမညီညီစားကွာလူကြီးတွေကောက်ရှုပ်နေကြတယ်မင်းကတော့ကဲဘလို့ဖြစ်တယ်ဆိုတာမင်းရပြောဒီကောင်မကိုကြောပက်ဆန်လူတို့ထည့်ပေးလိုက်တော့ဂျမ်းကနေဖြတ်သွင်းနေတယ်ကိုကြီးဘာမော်ရဲ့သွားပြီးတော့လည်းပြောင်းနေတယ်ဘွဲကပေးတဲ့လူနဲ့ခိတ်တိုက်ရှင်းမယ်ဆိုတော့လည်းရှင်းရင်တို့ရှင်းရင်နဲ့သူတောင်းလိုက်ပြီတဲ့ကဲအဲ့လိုဆိုတော့ကျမကဒီကောင်မကိုနှစ်ပန်းဖက်မလို့လို့ထိုင်ပြီးကြောက်နေရမှာလားထုတ်ခေါက်ပါဦးမင်းအောင်ကောင်းမျိုးလေးမိရဲ့ဆွေးမိမင်းပြောတာဟုတ်လားဟုတ်ပါရဲ့ရှင်ကျမပတ်စံသုံးလို့လက်လက်ပြီးတော့သုံးလိုက်မိရပါဒါဆိုရင်တော့နှစ်ယောက်စလုံးတော့လားဆွေးမိရသူများပတ်စံလဲလှည့်သုံးသေးတယ်ပမာမခန့်လဲပြောသေးတယ်အဲ့ဆွေးမိတော့လည်းချက်မိအေးကတို့လူကြီးတွေရှိရတဲ့လည်းလူကြီးတွေကိုလာမတိုင်မဲနဲ့ကိုယ်လေးလည်းတော့လုပ်လာအဲ့မိအေးလုံးနဲ့အချက်ကဲပါလေအရှိအရှိဖြစ်နေပါနဲ့တော့စွမ်းမိညီကမိအေးကိုပေးရမယ်ပိုက်ဆံတစ်ပတ်တွင်းရှာပြီးတော့ငါတို့လူကြီးတွေစီမှာလာပြီးတော့အဲ့ငါတို့ကမိအေးကိုပေးပေးမယ်အဒီပြဿနာကကြီးတဲ့အမှုငယ်အောင်ငယ်တဲ့အမှုပပြောင်းဒီရက်ွက်ရုံမှာပဲကြီးလိုက်ပါတော့အရောအမိတရကမှာလေနော်ဥက္ကရာကြီးဆွမ်းမိနဲ့မိရို့ကိုခံဝင်လက်မှတ်ထူခိုင်းကောင်းမှထင်ပါလေပြီးတော့တို့နှစ်ယောက်စလုံးအတွက်တောင်းဝန်ခံပေးမဲ့သူနှစ်ယောက်လည်းလိုပါလိမ့်မယ်ကဲအဲ့ဒါဆိုခံဝင်လက်မှတ်ထူအောင်မိရို့အတွက်ကိုဒီဘက်တောင်းဝန်ပါလေကျွန်တော်ပဲအမိအတွက်တောင်းဝန်ပါလေဘာကြောင့်ဆရာဘောနေပါစီမောင်ဆိုတော့ကျွန်တော်မိရို့အတွက်ကိုလေးပဲထူပေးလိုက်မယ်ဘောဆရာမိရို့အတွက်ကျွန်တော်တောင်းဝန်ခံလက်မှတ်ထူပေးပါမယ်
အဲ့ဒါဆိုဆွေးမိတယ်ကွာကျောက်တောင်ရွယ်ကောင်းစားကဲအဲ့ဒါဆိုလို့ရှိရင်လည်းခံဝင်လက်မှထိုးကြနောက်မကြားချင်ဘူးနော်ပြီးမလားသွားရအောင်လားဒီလိုမျိုးလေးဘုံကောင်ကိုပြောလို့ရတယ်ကြောက်မှာမချတော့ဘူးဟုတ်ကဲ့မြတ်တူဘိုးလိုကျေးဇူးတင်တယ်နော်ဒီရောက်မလို့ပါဘာကဲမင်းရောက်လိုက်တော့ဆက်ဆက်ဆက်လိုက်ပါဦးဗျာကျွန်တော်လည်းဖွင့်ပြပါမယ်နော်။ဟုတ်ပါပြီ။ကျေးဇူးတင်ပါတယ်။တကယ်တော့ဟမ်ဘာမဟုတ်တာလေးကိုစီစားကြောင်ပြီးတော့လေလက်မထိုးခိုင်းနေရသေးတယ်။တကယ်ဆိုဟဲ့ဒါနောက်မလုံးနဲ့တော့ပြောလိုက်ပြီးတာလည်းမဟုတ်လား။မေးဘယ်လိုပြောလို့မရဘူးလေမေဟာ။လူဆိုအမှားလုပ်ရင်တော့မှန်တယ်လို့တမာတမတ်ရှိတယ်လို့ဆုံးဖြတ်ပေးတော့ခံရမှာပဲ။ခလေးတွေရံပြစ်လို့ထိတ်တယောက်တစ်ချက်ခေါက်ပြီးပြန်လှုပ်လို့ရအောင်အမေခံပြင်းလို့လို့ပါသားရဲ့အမေတော့အဲ့လိုလာမလို့လေအမေလုံးဝမခံနိုင်ဘူးအဲ့ဒါကြောင့်လေအမေကလေအမေအဲ့ဒီအလုပ်တွေဆက်လုပ်နေမြကလာပဲလို့ဒီလိုအဖြစ်မျိုးတကွေးမုံတကွေးကြုံပါမိရတာဒါမေကိုပြောရဲ့လို့တော့မပြောတာဒါဒီရရောက်တဲ့ဒီမိသားကိုရုံရောက်ခဲရောက်လိုက်ရှင်းပြရတာမျိုးရှိလားခုလိုဗျာအမေကပြဿနာရှာလို့ဒါလိုက်ရှင်းပြရတဲ့အဖြစ်ตาลิโมเนี่ยฮะล่ะโมบาเนี่ยตายเนาะโมบาเนี่ยอเมยอยู่ดิอเมยซูลุอเมยไม้ลุสุบิ๊ดอเมยก็เสิมนาบาเนี่ยเนาะเนาะตาเนาะโมบาเนี่ยตายเนาะพี่บาเว้ยพี่นี่พี่นี่พี่อ่ะด่าอเมยบาเว้ยนี่ก็เสิมนาเยอะป่าวพี่ถ้ารู้ดีนี่จ้ะถ้าเสิมဒီပြင်းနဲ့မိုက်စိတ်ဝင်တာမဟုတ်တော့ဒါဆွေးနေတာတမ်းဆူဟောင်းတမ်းမမရဘူးမတားဒီလိုအဖြစ်မျိုးမဖြစ်စေအောင်မေယုခလပါတရဲ့မေယုခလပါနူအဖေခလပါနူနူမလို့ငါအဖေနဲ့အမေကလည်းမမိုက်ပါဘူးကွာအစိမ့်ရှိရင်တရွာသေးတာချင်းချင်းမလို့မျက်နှာမပြတ်ချင်ဘူးလို့ဒီမိမကြီးကမုတ်ဆိုးမမလို့တနာပါတယ်လို့ဘာလို့လဲပဲကိုင်ကိုင်ပေါက်နေတာပဲကွာရှင်မဒိုးကြီးကမင်းကိုဝင်ကြော်တာတော်တော်များနေဟာညံညီညံနဲ့လည်းများတယ်ကွာငါလူကြီးနဲ့လူငယ်ယောက်ျားနဲ့မိန်းမမလို့ငါကြည့်နေငါစိတ်ထဲတော့ငါလုံးဝကျင်တတ်တာမဟုတ်ဟိုဟာဒီဟာလုံနေတာကွာအခုတော့ဒေါ်အေးမွေတို့ငါတို့အလုပ်တွေအဆင်ပြေတာတော်တော်ကြာပြီနော်ဖျောက်ရှင်ပါမအေးလှုပ်တဲ့လူကလည်းမင်းပေါ်မှာခွင်းကြော်တယ်။ตาလှုပ်တဲ့ကောင်ကလည်းမင်းညီမလေးကိုဖန်ထားတယ်ဆိုတော့တော်ကြဝေပါလဲဆုံးตาလဲဆုံးဖြစ်နေဦးမယ်။မင်းမစောက်ပိတ်ထားတာအောင်ကြီးမင်းငါတော့တော့လာလာမစွနိုင်ရော။အဲ့ဆိုးထွန်းဆိုတဲ့ကောင်နဲ့တနေ့ငါနဲ့တွေ့ဦးမှာပါ။အိမ်ကခွေးမလေးကလည်းအဖေအမေအားကိုနဲ့ငါ့ကိုပြန်ပြန်ပက်တယ်။စဉ်းစားလीစဉ်းစားလीပူပူတင်းလीပဲကွာ။အမင်းကလည်းတင်းလျှော့လိုက်ပါဆွေးမော။အေးမင်းဘာလုပ်မလဲဆိုတော့စဉ်းစားတာ။မင်းလုပ်ချင်တာကတော့အကုန်လိုက်လုပ်ပေးမယ်။ဆိုးထွန်းတော့သူ့အမေတော်အေးပါနောင်ကျင်သွားတော့တခုခုတော့လုံးမဖြစ်မယ်ကွာရွှေမောင်းတက်တက်လုံးမကြော်ရဲဘူးဖြစ်သွားစေရမယ်ရောက်နေမင်းတို့ငါနဲ့လိုက်ခဲ့ကွာငါစဉ်းစားထားပြီလာရောက်ကြလာဟေးမင်းနေတာမလားစားတော့ဗောတငယ်ချင်းဟာစားရောက်တိုင်းစားเนเน่หลอกเฮ้ยมาย้ายมาดอกชี้ดิกว่าไม่อ่ะเลยนี่ไม่ใส่อ่ะสู้ๆสู้มานี่กูยิชิมาว่าสู้ตามอยู่ไล่ฉันดิเฮ้น้องชิงก็ส่งมาไม่รู้อ่ะอสู้ช่างอ่ะกูเข้ามาไหนเหรอเนาะโอเคอ่ะสู้จี้ๆที่แม่จะด่าอีกเนาะหารู้ช่างนี่แหละกองเดี๋ยวมาเลยกว่าเนาะนี่เนี่ยไอ้หลานไม่เปลี่ยนนี่หรอกเนาะมาดูดิมาเนาะอ่ะสู้ตามอยู่เนาะเออมึงช่างนี่ละกองเนาะเนาะ啊呀,你別來了,啊。
干啥呢？带刀没拿来了。亮丽，刀没？啊啊！大力，没大力，在哪里来的？哦，哪里没拿来？哦哦，别！哼，睡嘛。我大力拿奖都得干。 俺那对了，没白来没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 ，没白
ာချင်းနဲ့ငါဖတ်ပေးမယ်ဖတ်ပေးမယ်ကံကြီးမကောင်းပါဘူးတော့အမေပြင်ရတယ်ပြီးပါပြီတော့တော့တော့ဆွဲလိုက်ပါမယ်စိတ်ရွှေ့ချတယ်နော်တောက်တောက်တောက်ဒါပြီးလိုက်ဒါပါမေနော်ဒါဒါကြည့်နေဘူးအမေဒါပါသို့တော်လေဟဲ့ညကဘာလာလောက်တာလဲသမီးလေဟိုနောက်တောင်းမှန်လာဟိုအဘာနဲ့အမေတို့ကလည်းအဆိုးကိုတွားကြည့်လေပါဆိုတော့သမီးလေသမီးယူကိုအတွက်ဟိုအဆိုးနဲ့တော်လေကိုသမီးညတောင်းမှန်ပါလားအော်ရပါရဲ့ဆရာရဲ့ဟိုနေကုန်နေဖြစ်တာပဲနေနဲ့ဖြစ်တာမှမဟုတ်တာဟိုပြီးတော့နေဟန်ကိုအကျိုးကြီးတတိပေးထားတာပဲအိုးကနေကွာရန်စားလို့ဖြစ်တာငါတောင်းမှမနေနဲ့ရတယ်တော်လေးစိတ်မဆိုးပါနဲ့နော်ဟိုအဆိုးကိုလေဟိုအခုလိုတန်ရာလေးနဲ့မြင်လေရတော့ကဲကဲစိတ်မကောင်းဖြစ်ပါနဲ့သမီးရဲ့ညီကိုဆိုတော့ညီကလိမ့်ပါပါလေညီရဲ့ကြုံစိတ်မဆိုးရက်ပါဟိုလေတော်လေးအဖားတော့လေပြာလောင်းအိမ်ကိုသွားကြည့်နေရဲ့အမေကတော့လေကိုကြီးရွှေမောင်ကိုဆူဆဲပြီးတော့ဆေးထက်ပေးနေရဲ့သမီးလည်းလေအဆိုးအဆိုးတန်ရာရောပြုစုပေးပြခြင်းတော့အေးသာသာပဲပြုစုလိုက်တော့နော်ဒီအဲ့လိုခဏခဏလာပြုစုနေတယ်ငါပါတယ်လို့ပဲခဏခဏရန်ဖြစ်နေမှာနော်အိုးတော်လေးရလဲရှင်းပြီနော်ကြီးနေပြီပြောကြည့်တော့ပြောတော့ဒါမပြောတော့ဝင်ပြောတော့ကဲသမီးသာသာညီတင်ငယ်ချင်းညီမပြုစုလိုက်တော့အမေမိဖို့ကြောင့်ဝင်လိုက်အောင်မချမ်းလားဟုတ်ကဲ့တော့မင်းပြောမှန်တယ်အတိလားဘာလို့ဆို哦နေဦးငါ့ကိုပြည့်စုံပြန်နေတော့လေငါတော့ခဏခဏရင်ဖြစ်ချင်တာအဆိုးနော်အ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 ဆိုးအရင်လာလာလေနားရမနာပါဘာနားရလို့ online ဒီလိုဖြစ်အောင်ကြည့်ချင်
ตาจ๋าว่าสอดๆมาเลยอ่ะอาเชิญนี่ครับมาโรงเรียนรู้ผิดแล้วเนาะมิ้นโหลดีขึ้นจองเราเนี่ยมูไม่ได้จ๋าว่าฮะนี่ยังไม่มูอยู่นี่ยังไม่ตอดอะไรกูเนี่ยพาไอ้ลาเปียวน่ะเลยกูนี่ไม่ง้อเลยไม่จี้เลยบ่กูเนี่ยมิ้นง้ออะไรบ่เปียวน่ะกูอ่ะงาไม่รู้ลูกจี้เดียวนี่มิ้นไม่ตอดรู้ซ้อมมาซ้อมมาเลยเปียซ้อมมาโจกอ่ะกูเลยด่าหมดได้กูเนี่ยเสียอีล่ะตะบ้าอีล่ะ กูเลยเสียอีล่ะตะบ้าอีล่ะมองชื่อมองเลยกูเลยไม่เอาซีซั่นอะไรเปล่าหรอกยัดตีซ่าตอกเตยสุดาพยายามไม่ใจเดะลูกพยายามไม่ใจเดะลูกมึงบอกว่าลงเลยมาเลยลูกเนี่ยยังมูดาลูกชื่ออติสิทธิ์เกินพี่รอมาดิหลุดตัดเดะกว่าอมาดิผิดตัดเดะพี่รอกูเลยกูเลยพาอีลาเปียวอย่างรู้ที่ว่าเจ้าก็อย่าตอกอารามไปอย่าอย่านะยี้เลยพี่กูเลยเปียวเนี่ยตีซ่าหน้าท้องมาป่ะอย่าตอกเตยสุดาไม่กล้ามึงหรอกลูกเลยอันเนี่ยผิดสิ นี่โหดอันนี้อะไรยังมูวี่รอมองซูช้อนเนี่ยเปล่าลงเนี่ยยังผิดจ๋าเลยนะกูเนี่ยตลอดชาชีอ่ะเว้ยฮะเจ้าจ๋าน้าของกะล้อล่ะพี่เจ้าจ๋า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 เจ้าจ
ဖြစ်လောက်ပဲအဲလာရရင်သွားမယ်ကောင်းရ我下来了下班了哎呀妈呀呀没妈面哦我没妈呀阿爸阿爸爷都把我爸爷都一起放在外里面对对对对你爸妈问你用爸收话了我拿给你用水猫出来往三天没洗啊家长爸爸阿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 爸这个人多大了嘛？我不买，就这样了，差。金毛出来讲，这样差都不要说，我这样就把表来的，表来的。没见着了，刘大哥，你说刘大哥没事的吧？俺爸的嘛，刘大哥心有白话，你俺哥那个劲，不让我说什么了，没样的哥，对吧？上帝，我不要拿酒来走呗，黑哥，没挨我妈妈奶奶，抓，抓嘛。就是我的高啊嘞，阿爸嘞阿妈连哪哪没事有说，那明阿生十干伢老鼠比天涯老路伢来高嘛的，就多嘛。爸妈，哎，没多嘛，太贵耶，阿爸多嘛他就不要，没多嘛他老贵。你阿不打了你，阿做来话嘞，阿老天老怕豆腐伢不贵，爹妈阿没礼貌对嘛，你阿不打了呀？爸妈，爸，没打了，可以没打了，学妈。可老弟嘛，阿妹嘛打人咯，俺那没文嘛，黑说可打不来不地步。麦个啥别的米老米不？水王米娃拉家的路。哼，他没往沙拉来家了。骗你了，没拿那么高嘛啦！裤子都没到几米啦，他妈买的腿腿的，嗯？爸去报没？大爷，爷爷的个的，阿妹阿爸的，我记得今年几大给了吧？阿爸的没拿，不要的，没几个的吧？哦，爸的，我没去买那身上的，谁没骗我？爸的身上的呀？什么鼻子啊？把江湖没洗过。哎，好点嘛！我打猎的，一直讲的，山上猎的，有的打的少了，什么鼻子啊？江湖没洗过。
ားကြောင်းမိပါတယ်သူနေချောင်းပြောနေရွာမှာပေါ်တာရဲ့ဇာဇာလေးအမေတွေ့ရတော့အလိမ်မှာအိမ်ပါချွေးမှနေပဲတားမယူနေတာမှအမေရတဲ့အကိုကြီးဘာမှမလို့စီသွားပြီးတော့ကြောင်းများပြီးပြေးစားမှာတာရဲ့အဲ့တော့လူတကူနဲ့စွန့်စားလို့မရဘူးဟင်အိမ်တော်တကူတီချောင်းလဲဆိုတာတားလို့နှစ်ယောက်တည်းနေမှာပြီးဘူးအခုမိဘဆွေမျိုးအတိုင်းဝိုင်းနဲ့ဒါဟာစာတာတဲ့မှာကောင်းပါနင်းနဲ့ငါနဲ့ယူပြီးလို့ရှိရင်အိမ်တော်တစ်ခုကိုထူထောင်ရမှာဘဝတစ်ခုတိဆောက်ရမှာအဲ့တော့နှစ်ဖက်မိဘတွေကငါတို့နှစ်ယောက်ဆုံးအပေါ်မှာကြည်ကြည်နဲ့နဲ့ကြည်ကြည်ပြီးဖြစ်လို့ရှိရင်တော့ပိုကောင်းတာပေါ့ဒါဖန်ခုပါလေးစဉ်းစားနေရတယ်ဘာဖြစ်နေရလဲဟိုအမေကိုအမတိုင်းပြောစမ်းမင်းပြောသလိုဒါနဲ့ဇာဇာအတူနေကြပါလားမင်းနဲ့ဇာဇာကိုကိုရှင်မောင်ကလုံးဝပြဿနာပြန်မဲ့လို့ဖြစ်နေကြတယ်။အားလေကိုမေပါပဲဖြစ်နေဖြစ်နေမင်းကိုပုတ်ခတ်နိုင်အောင်ဒါလည်းခံနိုင်မှာမဟုတ်ဘူးမေယာ။ဒါလို့အိမ်တော်ကြာကြီးမှာမင်းနဲ့ကိုရှင်မောင်ရဲ့ပြဿနာကိုဆိုးလိုက်မကောင်းဘူးမေယာ။ဘာသာလေးဟာရှိရည်ကျူတွေးနေတာဟုတ်အေးမေတွေးရမှာပေါ့လွယ်မှလည်းတားရဲ့အမေတွေ့ရတော့ခေါင်းချောက်ခံနေပါနဲ့ငါသားလေးစိတ်ချမ်းသာဖို့အတွက်ချွေမောင်နဲ့ထိတ်တဲမဖြစ်ဘူးအမေဒီပွဲစားအလုံးအလုပ်ပဲနေလဲရုံပဲပေါ့မေမေတကယ်ပြောရလားမေကတော့တော့မလုပ်ပါနဲ့လို့ပြောဒီပွဲစားလို့မျိုးအမေကဝါသနာပါလို့ဆိုလက်မခံဘူးအခုကျအောင်ဘာလို့လွယ်လွယ်ကူကူလက်ခံရလဲမေသားရဲ့အရင်တော့ကနားမထောင်တာလေမလိုအပ်လို့ပေါ့ခုကိစ္စကသားဘဝတသက်လုံးနဲ့ဆိုင်တဲ့ကိစ္စလေသားဘဝကိုထိခိုက်လာမယ့်ကိစ္စဆိုရင်အမေဘဝတော့လည်းစိုးတင်စိုးရမှာပေါ့သားရဲ့မေရဲ့ဘာလာလိုက်တာမေယာအဲ့လိုပြုံးပြုံးနေစားမှာတားရဲ့စစ်ချပါအမေလေးဟိုလုံးလေးစားအလုပ်လေးပြက်ပစ်တာနဲ့တားမကြည့်လေဒီပွဲစားလို့မလုပ်တော့ကြားလားဘာလို့စားလို့အမေမိမိကိုထိုက်စားတယ်မေယူလေးဘာနဲ့စားစားအပူမတင်လို့ကြောင်းမကြနဲ့အိမ်ဦးကမှထားပြီးတက်တက်ဆုံးပြူးပြူးဆောက်ဆောက်ပါမယ်လို့ကတိပေးပါမယ်နော်မလေးလိမ်မာလိုက်တဲ့တာဖြစ်ပြီးတဲ့ကိစ္စကိုပြန်တွေးပြီးတော့စိတ်မကောင်းဖြစ်နေပါလိမ့်မယ်။နင့်စိတ်ထဲမှာဒီလိုအေးချမ်းဖြစ်ချင်တာပဲ။အဝင်းသာလာပါ။ငါကြောင့်ငါသားလေးချိန်မိခံစားနေရအောင်။ငါမကြည့်ရတော့ဘူးခဲ။ဒါလေးခင်ဗျာလဲ။ငါဘာဖြစ်ဖြစ်ဘာလို့လို့မညုံမညီပဲနဲ့မိဘအပေါ်မှာမျက်တံမဖြစ်ရှာဘူး။အဲ့တော့ဒါလေးနဲ့ဆက်စားလို့ရဘဝဖျက်ဖျက်ဖြူဖြူလေးဖြစ်သွားအောင်။ညံပေးလိုက်ရမလားလို့ငါနဲ့ရောလာတိုင်မင်လားကောင်းတော့ဗောမီးရခလေးတွေကိုအခုတည်းကများထားလိုက်ရင်မြင့်သားတွေဘွေးရတဲ့ခါကျတော့တင်းတော့တင်းတယ်မင်္ဂလာဆောင်ပြလို့ရတာပေါ့ဒါဆိုရင်နင်းနဲ့ကိုကြီးဘမောင်နဲ့မဆိုင်လို့ခမီးခမက်ဖြစ်ပြီးနှစ်အိတ်အိတ်ဖြစ်သွားတယ်ဆိုရင်နင်းနဲ့ရွှေမောင်နဲ့မပြေလေကိစ္စတွေအားလုံးတင်းမိုးချေပြလို့ရတာပေါ့ဟုတ်ပြီဟုတ်နင်းတော့တခုတော့ကိုကြီးပါမယ်ဘာကိုကြီးရလဲပြောဒီနေ့နဲ့သားတို့ဆိုတာအမြဲတမ်းအကူအညီပေးမယ်။ငါဘာလုပ်ပေးရမလဲ။သားတို့ဇာဇောင်းကိုများဖို့ကိစ္စကိုတော့ငါကိုယ်တိုင်ပဲလုပ်မှာပါ။ဒါပေမဲ့အကိုကြီးဘာမှတို့ဖက်ကသဘောထားကိုကြိုတင်တိခောက်ပေးဖို့ပြီးတော့နင်းနဲ့ကိုကြီးဘာမှတို့ကစီးပွားတဲ့စီးပွားပဲဟိုတင်းတင်းလေးရှိတော့လေဟိုနေပဲကြိုတင်ရတယ်ဘာမှစိတ်မပူဘူးအဲ့ဒီကိစ္စကိုနော်။ငါကိုယ်တိုင်ကလေစိုးထွန်းတဲ့ဇာဇာလေးကိုကြည့်ပြီးတော့စိတ်ချမ်းသာနေတာဟာကိုကြီးဘာမှတို့ကိုယ်တော့ပြောပြီးဆိုးထုံးလေးရလေလိမ္မာရေးရရှိတဲ့ကလေးတယောက်ဆိုတော့သူ့ဘက်ကညင်းမယ်လို့မထင်ပါဘူးသဘောတူမှာပါကျေးဇူးပါပဲအောက်ခံရဲ့ဒါဆိုငါပေါ်လိုက်အောင်ပဲစိတ်ချတယ်ချတာသွားကိုကြီးဘမောင်တို့ငါသေးချာကိုသွားပြောပြီးမှာစိတ်အေးနေဟုတ်ပြီလားအောက်ခံဘာလဲမီးဘာချန်နေလို့လဲငါဘာလုပ်ပြရအောင်လဲဟုတ်ဟုတ်နေနေတဲ့
်အချုပ်ကိစ္စတွေမှာငါလို့တယ်လို့ငါထင်တယ်အဲ့တည်းငါ့ကိုဝင်နေပါလိမ့်မယ်ရပါလေကိစ္စမရှိပါဘူးနင်းနဲ့ပတ်သက်ပြီးတော့နင်းအပေါ်မှာအေးရခုနစစ်ပြီးမွေးထားတာပါငါအသက်နဲ့ခံရငဲနေဘွေးကပါမအဲ့ရမီးရသူ့သားလေးမောင်ဆိုးထုံးအတွက်တကူကြီးနဲ့ဗမာဆိုင်ရွယ်သမီးစားစားကိုလာပြီးတော့တောင်းရတာပါကျွန်တော်လူကြီးတယောက်အနေနဲ့ကမကရာလုပ်ပြတာပါမြမကြီးညင်းမှုတလေးထုံနာရမပြောဝဲအုံဝဲကောင်းတင်ပြီလာရောက်တန်းလို့လေအင်္ဂါတို့သမီးရှင်ဘက်ကလက်ခံရဖို့ကွာကိုကြီးဘာမောင်နဲ့မမဆိုင်ကြီးကိုဒီမှာတားရင်းနဲ့ဆစာဒီမှာချင်းရတဲ့ကြီးကဒီမှာခုနဲ့နဲ့ဆစာလေးကိုချွေးမတော်ချင်တာကြပါမယ်ကောင်းပါလေကောင်းပါလေဘုလိုလူငယ်ချင်းရတဲ့ကြည်လူမိဘတွေချင်းရတဲ့တဘောတူကြတယ်ဆိုတော့ဒါတကယ်မင်္ဂလာရှိတဲ့ကိစ္စဟုတ်တယ်အဲ့တော့လူငယ်တွေအတွက်ချင်းကတဲ့ရွေးချယ်ပြီးတော့မင်္ဂလာရေးတတ်မှတ်ပြီးလဲကြတာကောင်းပါလေကိုကောင်းဆန်ရေအခုလိုလူကြီးဆောင်ရာကိုတက်တည်ထားပြီးကျမသမီးလေးကိုလူသိရှင်ကြတောင်းရမ်းတဲ့အတွက်ကျမတို့မိဘတွေနဲ့ကျေနပ်ပါတယ်မောင်ဆိုးထောင်းကလည်းလိမ္မာကြရှိတဲ့ကလေးတွေကိုကြီးဘာမောင်နဲ့မမဆိုင်ကျမသားလေးကိုတားအဖြစ်လက်ခံပေးပါနော်လက်ခံပေးပါလေလက်ခံပေးပါလေအေးငါတို့ဘက်ကလည်းငါတို့ရဲ့သမီးလေးကိုနင်းရဲ့သမီးလေးဖြစ်ပြန်ပြီးတော့အားနာပါလေဒါဆိုရင်တော့ဒီတောင်ရမွေးလေးကမြမနဲ့မင်္ဂလာရှိရှိထားတော့ပါပြီပေါ့အဲ့လိုအထားမြောက်သွားပြီဆိုတော့ကျွန်တော်ကလာလိုက်တယ်ကျိုးတက်အောင်ပါဗျာနော်ဟုတ်တယ်ဟုတ်တယ်ဟဲ့ဟဲ့ဒါမင်္ဂလာဆောင်မောက်တာတူတက်စရာလားဘလို့သေးဘူးလေကွာဟာအဲ့လိုမဟုတ်ဘူးဆိုတော့တူတက်ဘာပြမလဲရေလို့ရကြဲတဲ့ထုခါဘာလဲတော့အော်မင်းတူရတူကြည့်လေမနေ့ကတော့မင်းပြန်ထုမှာပေါ့ဝေရင်တော့ကြိုက်လားနှစ်နှစ်လမှကြိုက်လားမကြိုက်လားအဲ့လိုလည်းမဟုတ်ဘူးကွာရတယ်ကြိုက်ပါပြန်လာမယ်မင်းတို့တွေကိုပြင်းပြကြိုက်ရင်ကာလာသာရင်ချက်ချင်ဟုတ်ကဲ့ငါသားနဲ့ငါသမီးတွေငါကိုယ်တိုင်ချစ်ပေးပါဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒီစီစီအောင်လုပ်နေတာအချို့ဝဲလေးပါတည်းနော်ဆက်ပြီးမကြည့်ဘူးဟုတ်ပါဘူးအမေရောအဲ့တော့ရေးဖို့ပြန်သူလို့အပိစောသွားကြတယ်အပိအကျွန်တော်အပိသာမဟုတ်ဘူးလို့အပိတန်တရားတွေဝင်ခဲ့တယ်သူကဘာရဲ့စုံပြချင်းမခံခဲ့ရဘူးဆိုရင်ဖြစ်တယ်ချီးပြင်းလာကြရတယ်ဖေပြန်တွေးတဲ့အခါဖေရှင်တော်ကြီးပါစေမဖြစ်ပါဘူးဆွဲမိရဲ့ငါဒီပွဲစားလို့မလုပ်တော့ပါဘူးလို့ငါသားလေးကတိပေးထားလို့ပါနေလည်းအယောင်ဝင်တိုက်လာတယ်ကိုယ့်ကိုရောင်းစမ်းပါရဲ့ဟုတ်ပါမယ်အေးရဲ့ကျမကလေအယောင်ဝင်မဖြစ်တာများတော့ရောင်းလာဝလက်တည်းကမရှင်ကြည့်ကြလို့ပါမမရေးကြတော့လေတက်တက်သူသားပြောတတ်တယ်ဆိုတော့ဟိုလူရလန့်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 ရုံနဲ့ရုပ်ကြည့်ကြတယ်ကျမောင်ရောင်းဝေးပါတော့မနော်ဆွဲမိညီနဲ့ကျုံနဲ့စီးပွားမဖြစ်ပါဘူးအေးကျုပ်ပွဲစားလုပ်လာတာညီအကျင့်ကိုကြိုက်ဘူးဒီတော့မလုပ်ချင်ဘူးလေဖြစ်ခဲ့တဲ့များလို့ကျမတောင်းမှမာရယ်နော်မယ်ဒီပစ္စည်းလေးမှအယောင်ဝမဖြစ်ရင်လေကျမတို့မိသားစုတော်တော်လေးကိုဒုက္ခရောက်မှာမလို့ပါမသည်အတိုင်းကျမယောက်ျားလည်းထောင်ကြနေတာထောင်ဝင်ဆောင်ဘူးသွားမတွေ့နိုင်ဘူးကလေးတွေကလည်းကျမကြီးမကောင်းတော့ရတဲ့ပတ်စံအပြက်ခနဲ့ကိုကုန်ရောဒီပွဲကလည်းရမှာအမမအောင်လည်းကျမထောင်ဝင်စားသွားတွေးကလေးကိုလည်းစိတ်ကူးပေးရမှာမဟုတ်လို့ပါအမရဲ့ဟုတ်
ပွဲကရရင်လေဟိုမအေးကြိုက်တော့ယူပြီးမှကျန်တာလေးကိုကျမကိုအေးပါနော်ဒီပွဲကမရရင်ကျမတို့မိသားစုတော်တော်လေးကိုဒုက္ခရောက်မှာပါမရဲ့ကျမကိုကူညီပါနော်ခက်တော့ခက်တာပဲမဆာနေပြီစီဆေးဆေးလာကြိုက်တယ်လို့ဆေးလို့ရရင်မအေးဒါအထည်ကြီးပြက်တွေထုတ်ရောက်တာရှေးရွှေလေးကြီးပဲဒီရောင်းမလေးဖြစ်လို့ပွဲကရရင်ကျမတို့မိသားစုလေးလည်းအဆင်ပြေမအေးလည်းစိုးထွန်းတဲ့မင်္ဂလာစီအပူရှံရတာပေါ့ဟုတ်ဘူးလားအေးလေငါဒီတခါတော့ရောင်းပေးလိုက်မယ်ဟဲ့ငါသားလေးမသိစင်းနဲ့တော့တော်ကြာသားလေးသိရစိတ်နှောင့်ရှိဖြစ်နေမှာဆိုလို့ပါအေးရောင်းဝယ်ဖြစ်ရင်တော့မပြောသလိုပဲနှုတ်ဦးနှစ်ဖက်အဆင်ပြေတာပေါ့ငါလည်းမတရားမလုပ်ပါဘူးအေးရောင်းဝယ်ဖြစ်လို့ပွဲကရရင်ကြီးတွေ့ပေးမှာပေါ့ဟုတ်ကဲ့ပါမအေးရေဒီပစ္စည်းလေးရောင်းဝယ်ဖို့တောင်းဝန်ယူပေးတာပဲမအေးကိုကျွန်မကျန်းကျေးဇူးတင်နေတာတွေ့ပြီစ။ဒီထုတ်ပဲ။ဆင်းရဲရတော့တိကျလို့ပေါ့လား။ဆရာတို့တောင်းရှိနေတယ်ဆက်လုပ်ပါဆရာ။ဟုတ်ပြီ။ဘာဖြစ်နေကြလဲခင်ဗျာ။ဆိုရင်အိမ်မှာဘာဖြစ်နေကြလဲ။ပြောရမှာတော့မကောင်းဘူးဆိုတော့ရင်ဒီရွှေတွေပစ္စည်းတွေကဖတ်သိရင်ကကိုဝင်းမြန်တင်မှာအခုခံရပြီတော့ဒီစကမ်းတိုင်ချက်ပတ်လာတဲ့ပစ္စည်းတွေ။ဗျာ။ဘယ်မှတိုင်းပြောကွာ။မင်းစကားမှာကြိုးကြည့်။ဒီရွှေတွေပစ္စည်းတွေဟာမင်းတို့ရင်ဘယ်လိုလုပ်ရအောင်လဲ။မင်းအမိနဲ့ပတ်သက်တာလား။မင်းနဲ့ပတ်သက်တာလား။ဘယ်နဲ့။အော်ဟိုမအမိနဲ့လောကမှာပတ်သက်ပါအောင်ဟိုဒါတွေကလေဟိုကျွန်တော်တင်နေလားအထားကျွန်တော်တင်မိထားပြည်စီတပါအဆိုးဟုတ်လို့လားဆူထုံဒါရာဇွေးမှုနဲ့သက်ဆိုင်တဲ့ကိစ္စပါမင်းပြောတဲ့ဇကာအတိုင်းဥပဒေအရအဆုံးပြတ်ပေးသွားမှာအဲ့တော့မင်းအမှန်တိုင်းပြောစီချင်ကျွန်တော်အမှန်တိုင်းပြောနေတာပါဘာကြီးကောင်းတယ်ဒါရအမင်းနဲ့လုံးဝမပတ်သက်ပါဘူးဗျာဟိုကျွန်တော်ခဏလက်ခံပြီးတင်မိထားပြည်စီတပါဟုတ်ပြီပါကွာကောင်းဆန်တက်စီကံပြည်စီကိုရှာကုန်းသားတင်ဆက်ပြီးတော့တရားဥပဒေတိုင်းကျွန်တော်တို့ဆက်လက်ဆောင်ရပါလိမ့်မယ်။ရပါတယ်ဆရာ။ဆရာတို့တောင်းရဆက်လုပ်ပါ။ဥပဒေနဲ့ညှိစုံနေရဆိုရင်လည်းလည်းဘလို့ဖမ်းရလဲမဖြစ်လို့လေကျမတို့လည်းလူလူလူကောင်းလေးပါဆဆကိုကောင်းဆောင်တနေ့ဘလို့ဖမ်းရလဲမဖြစ်လို့လေမိဘာလို့စူးထုံးကိုရတာပစ္စည်းလက်ခံလဲဒီပါလေဒီနေ့ဦးနေမှာတက်တယ်ကန်ရွှေတဲ့ပစ္စည်းကိုရှာပြီးပြီမဟုတ်မဟုတ်ဒါသားလေးနဲ့ဘာမှမဆိုင်ဘူးကြောက်ပါပါကြောက်ယူလာတာပါတောက်မဖမ်းရပါနဲ့နော်ကြောက်နေပါတဲ့တော့ကြောက်မယ်ဖမ်းမတောက်လုပ်ပေးတာရဲရဲလို့ပဲသားလေးပါအပြင်းမရှိဘူးကြောက်မယ်ဖမ်းနော်မိအထုံမပြုမိမိမှုပဲလေ။မင်းကကြောက်ရတာပဲ။မင်းလေးသားကိုခရီးပေးခဲ့တာ။ခုလိုဖြစ်လာမှာတော့ဘယ်တက်နိုင်မှလဲမသိဘူး။မင်းကအိမ်မှာကောင်းမွန်နေရပါတော့။ငါတရားဆိုတာချာချာဖုံးထားလို့မရပါဘူး။တော့ပါ၊ဒီမှာတော့ဘာမှမနေသေးရဲ့။တော့ပါ။ဘာမှမပြောပါဘူး။你怎么打你妈？你不是吗？你怎么打他妈？Dolly，Dolly，妈妈了，妈咪的，Dolly 妈妈把身上也，Dolly 妈妈，Dolly 这边，妈妈了，妈好，妈好，妈好，呀，随你，你这天没，哼，搞嘛，俺俩有对的，Dolly。你把你的手放开！
ဖြစ်လို့ကလေးချစ်ကြတာလဲဒီကလေးကချစ်ကြလို့ငါသားတဲ့ငါတဲ့စားခါဖြစ်သွားတာဟဲ့ဘာလို့လဲပြောတယ်ပြောတယ်ပြောတာဟဲ့ပြောတာမမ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 เอ้ามาเว้ยสุยนี่อ้าลงเลยสิมางัวขันเย่ล่ะเปียวเลยล่ะเอ้มาเปียวล่ะจะมาเปียวมาเว้ยเปียวมาเว้ยสิเปียวมาเว้ยเอ้ยาสุยนี่คุณไล่ขันไปจ้ะไปจ้ะวะนั่นแหละเมป้าป้าตอนนี้น้องไหนป้าหนีมันอะไรจะตายเลยตาตาสวยเลยอามีบาลุลุมาตอนนี้เจ้าไม่มาข้ามาเนี่ยตายเลยเนาะมาพูดซะแล้วเมียดีลูกนี่เสร็จลูกนี่โชว์เสร็จแล้วทับพี่ออกมาตัวละเมมาหูตามาหูเมไม่รู้ตัวบ่าวตายเลยอามีกระดิบไปบาเลยโหอามีดีตะคาตะแกกระดิบไปบาเลยตาดีพั่วซะลุอามีน้ําไม่รู้ตัวบ่าวน้องตาเนาะดีสกาจ้าล่ะမင်္ဂလာရှိလိုက်တာမီးယာ။ဒီဒီစကားကိုလည်းနေတာမမွေးခင်အစိုးရကပြောခဲ့ရမှာ။ဟုတ်ကဲ့နေ့စကားပါစကားပဲ။ဟောဟိုလေကိုနေဒီလို့ဒီအစိုးရကမလုပ်ခဲ့ဘူးဆိုရင်အခုလိုမျိုးပြဿနာတွေဖြစ်လာကြအကြောင်းမရှိဘူးလို့ပြောတာပါ။အော်မဆမီးရဲ့ဝန်ခံထွက်ဆိုချက်အရတော့အဓိကတရားခံကိုရှင်မောင်နဲ့ဟိုသူကတော့ကြံရပါဦးမီးယ။ဟိုဖားသိမ်းရမှာဝန်ခိုးပါကလည်းကိုရှင်မောင်ရဲ့တပည့်လို့ပြောတယ်။ဟာဒါဆိုရှင်မောင်ဟောမိလား။ကိုရှင်မောင်နဲ့သူ့တပည့်ရတော့အခုလေးရှောင်နေတော့မဲမီးယ။ရဲစကားကတော့အမှုဖွင့်ပြီးတော့ဖမ်းဝန်းထမ်းထုတ်တာလေ။တောက်တော့ဦးလေးဦးအောင်ကအာမခံနဲ့ထုတ်လာခဲ့တာ။ဟုတ်ကဲ့။ဒီတစ်ခါအတားနဲ့ပတ်သက်ပြီးနေ့ကတကယ်ကျေးဇူးတင်ပါတယ်။နေ့သားနဲ့ပတ်သက်လာလို့ရှိရင်နေငါ့ကိုလက်လက်လေးလေးကျေးဇူးတင်မယ်ဆိုတာငါသိထားပြီးသားပါ။နေငါ့ကိုတကယ်ပဲကျေးဇူးတင်တယ်။စောင့်အောင်ပြီးပဲကျေးဇူးတင်တယ်။ငါချိန်တတ်ပါတယ်မီးယား။မေဟိုတတရနေ့လောက်နေမန္တလေးကိုဆင်းရမယ်မေဟိုတွားကြောင်းကိစ္စနင်းနေပြီမေဒါအမြန်သွားမှဖြစ်မှာတွားလေတာရဲ့အမေတားတွေဆုတာလည်းပတ်စံရှိရဲ့အားရှိတွားလေဟိုတွားကြောင်းကိစ္စတွေတားပါတာဆုတာလည်းပတ်စံရှိပါတယ်မေရဲ့ဒါတော့မလို့သေးပါဘူးမေပဲသိနေနော်ကဲကဲကဲငါသွားတော့မယ်ဟောမောင်စုတို့မင်းမန္တလေးဆင်းကန်နေကြရင်ဦးလေးစီဝင်ရအောင်ဦးလေးမန္တလေးကိုလူကြောင်ပစ္စည်းပေးလိုက်ကြရှိပြီးတော့မင်းကိုလည်းမိုးမိုးပေးလိုက်အောင်မေဒီတကတော့ခွင့်ပြုပါမှာနော်เดี๋ยวบอเนี่ยตัวเอาเข้าไปเออๆงาตั๋วไปขอสู้ตั๋วไปเนาะอ๋อโอเคเจื้อตินเนาะไม่รู้บ้างกว่าเจื้อตินมั้ยตินบ่รู้มีไอ้สิก็ไม่เกี่ยวอ่ะเจ้าตาชวยหมองซูราเจ้าติดิชวยหมองซูราแลซูราบ่ถ้าใบแม้มีอ่ะเจ้าตะมี้สะด้าเนี่ยแล้วทอดติดิเช็ดบ่มีมาดาอีเปียวมั้ยเนี่ยเนาะงาก้าวหนอกเด้ไอ้อเช็ดกล้วยโลเปียวเนี่ยอ่ะบ่ตุ๊ตาเนี่ยจุตมีปัดเสร็จပြီးတော့မှတက်တလုံးထစ်ခနဲ့ဆိုဒီလိုပြောလားဆိုလားမိုင်းလိုက်လို့နေဘယ်လိုလုပ်မလဲမီးအဲ့ဒါတော့ဒီဆိုးလိမ့်မယ်မထင်ပါဘူးဟာတကယ်တကယ်မင်းနိုင်ငံနဲ့ဆုံးမပြီဆိုရင်သူ့မိမကယူနေတဲ့နာကရသားပဲတော်လီရေးစီကိုမစင်းသားဘူးသူ့မလားရှင်ခုဟာခမိခမက်တွေဖြစ်လာတော့မှမီးအေးစိတ်ထဲမှာตุ๊ตาเนี่ยจุตมีปัดเสร็จလိုက်ရှင်တို့จุตတို့သူเนี่ยတရားစားတယ်မှတ်ချင်မှတ်နေတော့မှာပေါ့မင်းပြောတာလေဖြစ်နေတာပဲဆိုင်တသက်လုံးမောင်ကြီးရဲတဲ့မိအေးကငါတို့စီကိုဟဲ့ကောင်မငါအေးကခိုးရပါရွှေထုတ်သူစနစ်လဲဆိုတော့ပြောလိုက်စမ်းပြောလိုက်စမ်းဟဲ့ကိုရှင်မောင်ကိုရှင်မောင်ကျုပ်ကမဆန်နေလို့လုံးမိရပါရှင်တဲ့လားရှင်တို့ဘာဖြစ်လို့လုံးလိုက်တာလဲဒီလိုကောက်ကြည့်ရောက်ပါလေတာကျို့ရှင်တို့ဘယ်လိုမွေးထားတာလဲဟဲ့ဒီလိုအယုဒ္ဓမာကောက်ကောက်ကြည့်လို့ကျုပ်တော့ကျုပ်ကိုသာခံလိုက်ရတာရှင်တို့သားလုထားသည်ကောက်ချစ်ထားသည်ရှင်တို့ရှင်ပဲအဲ့ဒီကောက်အခုချစ်တဲ့အချောက်ထောက်ထိုင်ဟဲ့ဘာပါအကြည့်မရှိတဲ့ကျုပ်သားလေးကိုအချောက်ထိုင်နေအခုထောက်ပဲအခုထောက်ပဲအင်းနဲ့ရရောက်လာပြီးတော့ပြောရဲဆူရဲတယ်ဆိုတော့ကျုပ်ကအဲ့ဒါပြောတာပေါ့အချိန်မနှွန်ငင်နောက်ဆုတ်သင့်ရင်ဆုတ်ရအောင်
ကလေးတွေကိစ္စကိုဆိုင်းထားမှထင်နေမိအေးဒီလိုသာအာရန်ချာချန်လုပ်နေတောက်ကခမီးခွဲမတော်နိုင်ဘူးနော်အမေအမေရဲ့အဲ့လိုမလုပ်ပါနဲ့အမေတို့လူချင်းရင်မတင်မြတ်ကြတာနဲ့ပဲဂျားရဲ့သမီးနဲ့အဆိုးနေရာဝေးရမှာလားလို့သမီးကျွမ်းနဲ့ကောင်ခတ်ပြီဆိုရင်တော့ဂျားကမိစားမင်းကြီးရတာတမတာပဲသမီးရဲ့ကိုဘားတို့ပြောနေတာလည်းသမီးရဲ့ရှိရေးအတွက်ပဲမြေတော်တစ်ဖျားမကြည့်ရဘူးသမီးရဲ့မျက်စိတစ်စုံကြည့်ရတယ်ဒါဆိုရင်ဒေါ်လေးနဲ့အဖအားတွေကြာမှာအစိုးနဲ့သမီးတစားကန်ဖြစ်ပြီးတော့အချက်ဝစရိယာတော့မှာလားမီးရဲ့သူမဆက်ခင်မှာသူဝေးတဲ့ဝေးရမှာပဲသူဟာသူရီဟာရီတခြားစီပဲကျွေးမမလာမှမလာဆူဆူဘာပဲသူပဲဒီသမီးရောက်မှဖြစ်လာမယ်မိအေးဟာနောက်တော့ဒီလိုမဖြစ်ပါဘူးလို့သမီးအမခံလာဟမ你那么别的男人在外面。这样的苦一两一两年的嘛无数来了。这都是比较偏心的时候心里面舒展嘛。可把你安排完了谁将那批的钱拿嘛可是我能你没有将这三百多万的时候。可是你要交给安阳的时候。这样的这样请你家的在外面。အချစ်အဖို့နဲ့အရာရောဆိုင်ရမှာပေါ့။ကိုမရှိတဲ့ခိုက်တယ်နေမှာတော့အားသိနေတော့ဆက်တာနော်။မိန်းကလေးဆိုတာချစ်သူမျက်နှာရှိမှအားရှိတဲ့အမျိုးပါဆိုရင်စစားလို့နေဆက်ဖို့အတွက်အစိုးတစ်ခုစဉ်းစားခဲ့ပြီပါမလားဆို။ကိုလည်းစဉ်းစားလို့မရသေးဘူးဖြစ်နေဆက်တာရဲ့။အခုဖြစ်နေတာကိုနဲ့ဆက်တာမဟုတ်ဘူး။ကို့အမေနဲ့ဆက်စားမိပါရဲ့ကြာပြဿနာကိုကြည်လျောင်ဖြည့်ရှင်းနိုင်မှကိုနဲ့ဆက်ဆံနေမိရမှာကိုယ်ဘောင်းနေလို့လည်းကိုလက်မခံနိုင်ဘူးဆက်ဆံကိုဆက်ဆံကိုမိသားဖတာပြီးလည်းလက်ထက်ချင်ဒါဆိုအပားနဲ့အမေတို့ဒေါ်လေးနဲ့အဆင်မပြေဘူးဆိုရင်ကိုတခုပြောမယ်ဆက်လာကို့အမေကမှားတယ်ဆိုရင်ကို့ချစ်တဲ့စိတ်သားဆုံးနဲ့မှားတာလည်းဖြစ်တယ်မိဘတိုင်းကသားသမီးနဲ့ပတ်သက်လာလို့ရှင်မေတ္တာစိတ်တစ်ခုတည်းနဲ့အမှားဆိုတာရှိတတ်ကြတယ်တကယ်လို့သာသားသမီးမိဘတွေကနားလဲခွင့်လို့မပေးနိုင်ဘူးဆိုရင်ကိုနဲ့ဆက်စားလဲကိုအမိသားတွေ1500မေတ္တာအတွက်နဲ့528မေတ္တာတော့မဆုံးလို့ပြရစင်းနဲ့ဆက်
米爷，好啊，对，这个锅巴点，快快。 没有了，收马给。没有收马，我讲。没有大米椒，我来俺们把毛头皮。没有，你看老大让收马。你还叫我把路来呢？没得用这么累吧？没有嘞，没没路，没得用这么累收马，你。 给样你！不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 
ยอมมาบ้าพี่เนี่ยแหละเอ้ยกูไม่อยากจะตัวหรอกเมย์ไม่ตรีย่าหรอกชวยหมอรู้เล็กชะสุดอ่ะเปียวเลยเสียเสียไม่จ๋าหรอกหลွက်ไล่เสียก็เจ๊สกันตัวไปจ้องจ๋าถ้าสุเมย์ตีรอเสียงกูก็หรอกบ่เสียเฉยไม่ตีไล่กูก็เสียอีอ่ะน้องไม่สวยตุ้ยถั่วลงไปดอกก็ยอมยอกนี่จ้องเมย์เสียกูเลยจ้ะเมย์ตัวหรอกเอ้ยไม่ตะไหนครับเมย์อะเมย์บ่มันผิดบ่ได้เหรอตาอ๋อมาก็ตัวดีเลย ชื่อมาชื่อมาดูเนี่ยตุ้ยตีล่ะตาตาอภิเษกเลยตาว่าอภิเษกบ่มีเลยกูชื่อมารู้อุซุเลยนี่ตุ้ยไม่ได้เนี่ยตุ้ยพันธุ์ทางไหนอะพี่เมียชื่อมาอภิเษกเลยเมียเสร็จมันก็อภิเษกบ้านในตาเอ๋อเมียสู้กันไม่แค่เราอาศัยเดียว งาตาลีลูกเลี้ยมันนี่ที่ลูกพี่มิวนี่จะว่ามันไม่เข้าหูโอ้พี่เกล้าเลยเปลี่ยนเส้นทางเลยมาเรื่องนี้แล้วกูจะทราบอีกแล้วน้องตะแต่ลูกป้ามีเนี่ยไอ้เจ้าหนีตอนไหนหมดไปจู่ๆจะมาหางาเลยไอ้เจ้าจะมาพี่เอาแค่เองงาจะงาตาลีเสียดุขยาวอะไรมิว
มาเลยพิเศษเนาะบ่าวมีเอ้ยมีเนี่ยปัตตานี่พิจารณาไอ้ปัตตานี่อ่ะถ้าเกิดปั้นหมู่ยาดิบ่าสุขินแลสวยเนาะมาดิอมีเนี่ยพิจารณาจอกตาสุสุมาหมู่บ่าวมีเนี่ยตาได้มาเลยตาเลย โดเล่โดเล่ตะมีซาซาชิมาพยาเลยโดเล่โดเล่ตะมีตะมีเนี่ยไม่กล้าอูเอ้ยดูแลป่ะเลยนี่นี่ไม่หลุดนี่นะสมัยเด็กอ่ะรู้ดิเมียนี่เนี่ยใหญ่ไม่เคยมีลูกนี่กูต้องมาอย่างดาล่ะวะ ဟုတ်ပါတယ်မိအေးမတို့သားဆိုးရမိုက်ထားလဲသူတရားသူစီရင်သွားပါပြီမတို့လဲသားအတွက်ကိုပင်တော့ကရောက်ပါပြီမင်းတမီးလေးကိုစေတော့ကရောက်ပြီဒါမကြည့်ရဘူးလေသားဆိုကျမသားလေးတယ်တမီးလေးစားစားဟုတ်ဘေးဘောဟာဟိုအရင်စင်ထားတဲ့အတိုင်းပဲလေ မဆိုးတော့ แต่ลูกจองปีวาระเนี่ยไปเลยจ้ะบ่วันตาละจะไปยาซะเนี่ยวันดาวไลอะสวะเลยไปลามิ่นอ้าวตาละตาละตาลูกชื่อมามีเหรอมิ่นชื่อมาได้ซะล่ะชื่อมาบ่ฮะชื่อมานี่ซะมาเลยซะล่ะนี่เมนน่ะอย่าดิวันดาลูกบลาสู้นี่แหละสิว่าอ้าลงมานี่ล่ะอะรู้กาลาได้แล้วเทวกาลาก็เหรอเอ้ มวยยืนตกล่ะนี่จะมาล่ะไม่แก่ใหญ่ไปเปล่าตายจริงๆล่ะไปบ่ได้ถ้าจะสู้อยู่บ่ล่ะแกแล้วอาตราจิบ่ล่ะบาจ้าไปพี่ไปพี่ไปพี่ ไปเพียรเลยเนี่ยอ๋อเนาะจ้ะเข้ามาก่อนเฮ้ยจ้ะเอาบ่าวโดดเลยเอามาเดี๋ยวนะโดดเลยไม่ป่าวอยู่อ่ะไปเลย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 โดดเลยไม่ป่าวอยู่อ
ဟုတ်ပါရှင်မင်းလည်းမကားဘူးလေလူလည်းပါတယ်